Tathāli is quite restricted. Namo Tathā Bhagavato Arahato Sanatana Buddhaya. Namo Tathā Bhagavato Arahato Sanatana Buddhaya. Namo Tathā Bhagavato Arahato Sanatana Buddhaya. ธรรมมิชวยอารมณ์มงคลวาครับเนี่ยเราติตรณะเจ้ามาเปญจิ ပြီးကြတဲ့ဘက်ကဗမာပြီးသွားလဲဆိုလို့ရှိရင်ဗမာမေဆွေတို့မှတ်မိလားမသိဘူးကျွန်တော်တို့ဝရမဖျားလုံးဟာဒီဘင်္ဂရမြတ်စွာဘုရားရဲ့ရှင်ရင်းမှာတရိတ်တော်ခံပြီးတဲ့အခါအရိယနေပြီတော့ကလေးတင်ခြင်းတဲ့ကဘာတသိမ်းသူပါရမီဖြစ်ရတယ်ပေါ့နော်အဲဒါတကယ်တမ်းကျွန်တော်တို့သိရမှာကတော့လေးတင်ခြင်းတဲ့ကဘာတသိမ်းမကပါဘူးတဲ့ပညာတိကဖျားသရာတိကဖျားဝိရိယတိကဖျားအကုန်လုံးတာမတံဗုဒ္ဓဖျားရ
ပါရမီဖြစ်ရပါတယ်။ကျွန်တော်တို့အပါရမီဖြစ်လို့ရှိရင်၃မျိုး၃မျိုးဖြစ်ရတယ်။အဲကျွန်တော်တို့တာမညာပါရမီဆိုတာဓမ္မပါရမီဆိုတာကျွန်တော်တို့လုံနေတယ်ပါရမီဒီပဲလေးအခုလိုစာရီတင်နေဆိုတာပညာပါရမီကျွန်တော်တို့ဆိုတာအတူတဏ္ဍာရီလို့ဆိုတာဒါနာပါရမီနောက်ပြီးတော့တရားတွေထိုင်နေဆိုတာနေခမပါရမီပဲလေ။တရားထိုင်နေတဲ့အချိန်ကတည်းကဒီကံကောင်အာယုန်နေဖြစ်တဲ့ဒီဗီဒိုဘာလို့သားလေးဒါတွေကိုက
ကျွန်တော်ဟန်လို့မြတ်စွာဘုရားဟောကြားထားတဲ့တရားတော်တွေကိုအထကထာဆိုရရအတိပ္ပယ်ရှင်းပြရတယ်။ဒီလိုဆိုကျွန်တော်အတိပ္ပယ်အောက်တွေလွဲသွားမှာလေ။ဒါကြောင့်မလို့အခုဒီမှာကျွန်တော်တို့ပြောနေတဲ့ဟာဒီကလည်းပဲအထကထာဆရာတော်ကြီးတွေကထည့်ထားပေးတဲ့ရှင်းပြပြီးတော့မှအဲ့လိုမှမရှင်းတိုင်းကျွန်တော်တို့တွေကအတိပ္ပယ်တွေအောက်လွဲသွားတယ်။ဥပမာဖြင့်ပဏိဒါနာတော်ပဋ္ဌာယတ္ထာကရတ္တဒါတာပါရမ
Supana Dosura, Tipingram Yaswapia, Chien Nibro, Supane, Chien, Piore, now Bango, Parmipida, Mahopu, to Gasitema, Manogan, Edim, the Caraparmi Pindiraga, Conatinche, now Roman Nogan, Top of Puraga, Potinche, Dariba Pare Suraga, a target as Yaroria, Sempia. အလုံးမဟုတ်ဘဲနဲ့ကျွန်တော်တို့ကကိုယ့်အကိုယ်ပဲဟိုနေပါဠိဝါရလေးတစ်ခုကိုကြည့်ပြီးတော့ပြောမယ်ဆိုရင်ဝိနည်းဌာနတော့ဆိုမြတ်စွာဘုရားလေးနေ့ခြင်းတဲ့ကမ္ဘာတသိမ့်မဲ့သူပါရမီတွေဖြစ်တယ်လို့အတိပ္ပယ်ကြီးကောက်ကောက်မှာဆိုလို့ရောက်ဘုရားပြောတဲ့ပါဠိတော်လေးတွေမှာတစ်ခုချင်းတစ်ခုချင်းအနက်အတိပ္ပယ်ကြီးရှင်းရှင်းသွားမှာနှုတ်ဆိုရင်ကျွန်တော်တို့ကကျွန်တော်တို့လိုအယူဆလ
ပါရမီဖြစ်လို့ရှိရင်၃မျိုး၃မျိုးဖြစ်ရတယ်။ဒါမညာပါရမီဆိုတော့ဓမ္မမိတ်ဆိုတော့ကျွန်တော်တို့ကပါရမီကိုလည်းသူဖြစ်ရတယ်။ဥပပါရမီဆိုတော့ကိုယ်အင်္ဂါတွေကို အဆုံးရှုံးခံပြီးတော့အထည်လည်းသူကဖြစ်ရတယ်။နောက်တစ်ခါအတက်ပါပါတယ်ဆိုတော့ပရမတ္ထပါရမီဆိုတော့ပါရမီအပြား၃၀လို့ပြောတာပေါ့နော်။အဲ့ဒါတွေကိုဖြစ်ုံနဲ့မရသေးဘူးတဲ့။စွန့်ခြင်းခြင်း ၅ပါးဆိုရယ်ဘုရားလောင်းတွေကလောရတယ်တဲ့။အဲ့တော့စွန့်ခြင်းခြင်း၅ပါးကိုထာဂရဆရာတွေအဓိပ္ပာယ်ထပ်ဖွင့်ထားတယ်။ဘာလဲဆိုတော့တဲ့စွန့်ခြင်းခြင်း၅ပါးဆိုတာကနံပါတ် 1 ကိုယ်ကအစိပ်ပိုင်းတွေကိုထူနိုင်ရမယ်ဆိုတော့ဆိုပါတော့တချို့လူတွေဆိုလေမတွေးထူတယ်ပေါ့တွေးထူတာလည်းတော့မိမိရဲ့အသက်တွေးကြောအတွက်အမ္မတန်တန်ဖိုးရှိတဲ့တွေးတွေကိုအချိန်ပေါင်း60ခွန်းဆက်လူတဲ့ဒါတွေကသူတို့ကလည်းပဲတကယ်တမ်းပြောမယ်ဆိုလို့ရှိရင်ဒါဥပပါရမီဖြစ်နေတာတချို့လူတွေဆိုလို့ရှိရင်လေကိုမိသားစုတွေမှာကြောက်ကပ်ပျက်စီးသွားတော့အသက်တည်ရောမယ်ဆိုရင်မိသားစုတွေကနေပြီးတော့တွေးတွေ
going to go in Gario Supiro, Sunday, Chinese, she a man, not a poor, me alone.
ကိုယ်ပကဝင်လို့တယ်ဖရာလောင်းတို့မိဒီတိုင်းပြည်ကိုအုပ်ချုပ်နေရတဲ့ယာဒုအရှင်ရှိတာတော့မအဲ့တိုင်းပြည်ကိုပေါ်မှာဘာမှညှိတော်မှုမရှိဘူးလို့လှူနိုင်နေတဲ့ဒါကြောင့်ပြီးခဲ့တဲ့နှစ်နှစ်ကျော်လောက်ကလေဗမာပြည်မှာသတင်းစာကျင်းဝန်သတင်းစာမှာကျွန်တော် ပြန်ပြီးရာဒူကိုလိုချင်တဲ့စိတ်မရှိဘူးလို့လှူနိုင်နေတယ်။ဒါကြောင့်ပြီးခဲ့တဲ့နှစ်နှစ်ကျော်လောက်ကလေဗမာပြည်မှာသတင်းစာကျင်းဝန်သတင်းစာမှာကျွန်တော် ဟုတ်ပါပြုပကန်တာလုတ်တာပေါ့။နော်အဲ့ဒါဒီမင်းမဲဆိုရင်ဒါဘီယမ်လုတ်ချင်လို့ဆွရအောင်လုပ်။အဲဟုတ်တယ်အဲ့ဒါမျိုးလေး။အဲ့တော့နောက်တစ်ခုကအဲ့မိမိရဲ့ဇနီးနဲ့သားသမီးတို့ကိုပဲအလှူခံတဲ့လူရှိမယ်ဆိုပေးနိုင်တယ်တဲ့။အဲ့တော့ကျွန်တော်တို့ဒီထဲမှာတော့ဘုရားလောင်းပါဖြစ်တဲ့သူတရားမှကျွန်တော်မတွေ့ပါဘူး။မိမိရဲ့ဇနီးသားသမီးကိုတော့မဆွလို့နိုင်ဘူးတဲ့အဲ့ဒါ
ဒီကျွန်တော်ယရနာတုံမှာမြတ်စွာဘုရားဟောတဲ့ပါဠိတော်တွေမှာဘာသေးဘူးဒါကကျွန်တော်ရှင်းရဆရာတော်ကြီးတွေကဒီယရနာတုံကိုဖြစ်လာဖို့တဲ့နိဒာန်လေးကိုပြောနေတာညီတော်အနန္ဒဝေတာလီကိုရောက်နေပြီဝေတာလီရောက်တဲ့အခါမှာမြတ်စွာဘုရားကနှုတ်တိုက်သင်ပေးထားတဲ့ယရနာတုံကိုမပြောခင်မြတ်စွာဘုရားက ဒီပင်ရာမြတ်စွာဘုရားလက်ထက်ကနေပြီးတော့ကဗျာဒိခဏ်ရဲ့အခါမှာသူဘာတွေလုံလာခဲ့ရတယ်ဆိုတာပြန်ပြီးတော့အာယုံပြုတ်နေတာကိုဆရာတို့ရေးပြနေတာဒါကိုကျွန်တော်လေ့လာတယ်ယန္နာတုတ်ကမလာသေးဘူးအဲ့တော့ဆိုညင်ငါးပါးဆိုတာလေဒီဘုရားအလောင်းဘုရားနဲ့ဆိုညင်ငါးပါးတို့သူဆုံးခဲ့တာလဲသူအာယုံပြုတ်တယ်ပါရမီအပြား 30ဖြစ်ဆိုတယ်လဲသူကအာယုံနေပြုတယ်ပြီးလို့ရှိရင်တဲ့ဒီဘုရားအလောင်းတို့ပြီးဒီစရိယသုံးပါးဆိုတာကိုလည်းပဲတဲ့လေ့ကျင့်ခဲ့ရတယ်ဖြစ်ကျင့်ခဲ့ရတယ်ဘာလဲဆိုညတ္တဆရာလောကတ္တဆရာဗုဒ္ဓတ္တဆရာညတ္တဆရာဆိုတဲ့အတိဘယ်ကသူ့စာပေတိုင်းအတိဘယ်ပြန်မယ်ဆိုတော့ဆွေမျိုးသားချင်းတွေကောင်းစားဖို့အတွက်ဒါကတော့စာအနေနဲ့ပြောတာပေါ့လေဆွေမျိုးသားချင်းဆိုတာကလည်းလေဆွေမျိုးဆိ
in level, and then I come here to a lower head. Look at that city, look at Jima. To tie the pokuri, a draco, to an inna canali. Barbarous road, the dipping grammars up here, to an irregular to be a shin there, any name at the Diana and Yahan Pietoma. And how do I? Tinid, do I do? Tinid, we may look to a kuna look at that city as a Nadia ten neighborhood, Totuan or Shin Good. โอ้ดุกุกองเซนยกเดะเจ้าไม่รู้ตะชาหลุฤเลงาหลุเวเนิบังโหยกไปเสร็จมิตรกรุณาอัมมตันจีมาหลุตูยากันนี้เซเซลียะหันดาเยบวะโหสุนุบิรอเอาแท้เลติญเจนะกบะตะไดดุขะริคันบิรอปาบิรอเนเรมิตรมาหมดเอ้อล็อกกัดอัสริยะซะดาเมเนาะตะคาพุทธัสสริยะซะกะตัมมันตัมมุฏฐะพะยาผิดฉินเนอะตั่วจองเนซะรอเอดิสริยะ 3 ပြာလောင်းอ่ะဖြစ်ခြင်းอ่ะဆိုတော့ရှေ့အနန္တအာယုံပြွားတယ်အဲ့တော့ဒီနေရာမှာကျွန်တော်ကစရိယသုံးပါးကိုပြောရင်းနဲ့လောကဆိုတဲ့အဓိပ္ပာယ်လေးကိုအထာကတာဆရာတော်ကြီးအဓိပ္ပာယ်ဖွင့်တာအဲ့လို့ဒါအဓိပ္ပာယ်မဖွင့်ရင်ကျွန်တော်ကလောကဆိုတော့လောကဆိုတာငါတို့နေတဲ့ကမ္ဘာမြေကြီးကလောကကြီးပဲလို့ထင်ကြမယ်လောကအဓိပ္ပာယ်သုံးမျိုးတောင်ရှိတယ်တဲ့လောကဆိုနေရာနဲ့ပြောမယ်ဆိုလို့ရှ
ဒီသင်္ခါရတရားတွေဆိုအဆုံးရှိအဆုံးရှိလေ။ကြိုက်တဲ့အတိုင်းပြောသင်္ခါရဆိုတာအဆုံးနာမဟုတ်တော့ဘာလေးလို့လူတွေကအကိုသင်္ခါရတွေပဲ။နေရာဆိုလို့ရှိရင် ဒီကဘာမြကြီးမှာရှိရပေါ့ဒါလေးကိုကျွန်တော်သိခဲ့တယ်ဩကာသလောကပေါ့တတ္တဝါမှာမရှိသေးတာဟိုကျွန်တော်ဒီမှာကြတော့ဩကာသလောကရှိတယ်အဲ့ဒီပုံမှာတတ္တဝါတွေကိုရှိလာတယ်တတ္တဝါတွေဖြစ်လို့သင်္ခါရတွေဖြစ်လာတော့လောကသုံးပါးအခုကျွန်တော်တို့ဒီကဘာမြကြီးမှာရှိရပေါ့ဒါလေးကိုကျွန်တော်သိစေချင်လို့လေအဲ့ဒါတတ္တဝါနဲ့ပတ်သက်လို့ဘုရားညာတတ္တဆရိယဆိုတာလေဆွေမျိုးလေးပါဒါမှမဟုတ်ကျွန်တော်တ
observation ကိုကခင်သွားတယ်ဘာငါနိုင်ငံလေငါတို့အမျိုးတွေပဲဆိုတော့အဲ့တော့အဲ့ဒီအမျိုးနဲ့အဲ့ဒီလူမျိုးနဲ့ပတ်သက်ပြီးလို့ရှင်လည်းဒါအမျိုးတော်လို့ရတယ်နောက်တစ်ခုကသိပ္ပဗန္တုဟိုဓမ္မမရှိတို့ကျွန်တော်စာရီအတူတူသင်နေလေ့လာဒါကျွန်တော်တို့ကဒီစာပေကိုအကြောင်းပြုပြီးတော့ဆွေမျိုးဖြစ်သွားတာပဲလေအဲ့ဒါသိပ္ပဗန္တုနောက်တစ်ခုကဘာရှိလဲမန္တဗန္တုဆိုတာကလေကြောင်းတဲ့တရားအကူကြီးလိုတဲ့ကမှာကူကြီးတယ်ဆောက်ရှောက်တယ်ဒါလည်းဆွေမျိုးဖြစ်သွားတာပဲအဲ့ဒါဆွေမျိုး၄ပါးလည်းကျွန်တော်ပြောခဲ့တယ်အဲ့တော့ဝိတန္တရာမင်းကြီးရဲ့ဘဝနေပြီးတော့အခုဘောဓမဖျားဖြစ်လာဖို့တိဋ္ဌတမင်းသားရဲ့ဘဝကြားထဲမှာအချိန်ဘယ်လောက်ကြာလဲဆိုရင်လူရဲ့ကယ်လန်ဒါနဲ့တွက်မဆို986တန်းကြာတယ်အဲ့တော့နောက်ဆုံးဘဝမှာပါရမီဖြစ်ခဲ့တာဝိတန္တရာမင်းကြီးအဲ့ဒီကနေပြီးတော့တိဋ္ဌတမင်းသားမဖြစ်ခင်တေတကေတုဟောတချို့ကလည်းအတန်တွေ့တယ်တေတကေတုတေတကေတုဘယ်လိုပဲတွေ့ရမှာတော့တေတကေတုကမှန်တာပေါ့ pronunciation အမှန်ဆိုရင်အဲ့ဒီနတ်သားဘဝနေတယ်986တန်းနတ်ပြည်မှာသူစီးတင်ခံနေတာဟဲ့အကြာကြီးကျွန်တော်တို့ကဟိုမှာမလေးတေစာသူနေမှာဘူဆန္ဒဝိဝေဇတ်ကြီးဆိုမှာဝိသန္ဒရာမင်းလည်းပြီးလည်းပြီးတော့ဒိုင်းဆိုတေတရာမင်းသားဖြစ်တယ်ထင်နေတာပဲဟုတ်မလဲနတ်ပြည်မှာတဲ့3986တန်းသူကအဲ့ဒီလူပြေကိုဘယ်အချိန်မှဖျားဖြစ်မလဲစောင့်ကြည့်နေတဲ့အချိန်အခုအယိမရိယဖျားလည်းပဲထို့အတူပဲတုတ်တီတာမှာနေနေတာသူကအားလုံးပါရမီတွေဖြစ်ပြီးနေပြီသူကဆုတ်ကတ်ကိုကျွန်တော်တို့အာယုကပြောခဲ့မလားဆယ်နှစ်ကနေအဲ့ဒီဆုတ်ကတ်ကိုသူစောင့်နေတာအဲ့နှစ်ပေါင်းနောက်ထပ်မီလီယံ900ကျော်ကျန်သေးတယ်အဲ့ဒီကလူသွားကိုဟိုမှာသူကစံစားနေတာလေဘယ်လိုလုပ်မင်းအောင်လဲကအယိမရိယဖြစ်မှာတော့ဒါကိုကျွန်တော်တို့ကပြောပြနေတာအဲ့တော့ဒါတော့ကျွန်တော်တို့ရဲ့ဂေါရမဖျားရဲ့ဒီပဋိသင်္ဍေနေတာဒါဘဟုတုတ္တလေးတွေတော့ယနာတက်ကိုလေ့လာတဲ့ခါမှာဘဟုတုတ္တရအများကြီးလာမယ်အဲ့တော့သေတကေတုနာသူကနတ်သားကဝေတန္တရာမင်းကနေပြီးတော့ဘနေသူကနတ်ရဆံသွားတော့နတ်သားသွားဖြစ်တယ်နတ်သားသွားဖြစ်တော့အဲ့ဘုရားလောင်းလို့နေတဲ့နတ်ပြည်ဒီတုတ်တီတာပဲအမြင်နေရတယ်ဘာလို့သူကနတ်ပြည်ချော့တတ်မှာတဲ့အတာယာဆုံးပဲတဲ့အဲ့တော့အဲ့ဒီမှာသူကနေနေတော့ငါ86တန်းကိုကြည့်ဆုပ်ကတ်တင်းဖြစ်နေတော့ကြည့်နေတဲ့အခါကြတော့လူပြင်းမှာဖျားပွင့်မှုအချိန်ဆိုတော့နတ်ဘေးကနတ်တရားလဲအသူကလဲဝိုင်းပြီးတော့ကြည်နေတယ်အဲ့ဒီအချိန်ကဒီတေတကေတုနတ်တာတေတကေတုဆိုတေတဆိုတာကအဖြူကေတုဆိုတာကလင်းတာအဲ့ကိုရောင်ကိုဝါရီတအားလင်းလို့သူတေတကေတုလို့ခေါ်တယ်တေတကေတုနတ်တာအဲ့တော့သူ့ကိုပြောကြတယ်ဒီချိန်ဒီခါတော့တဲ့လူပြင်းမှာဖျားဖြစ်ဖို့တန်ပါပြီဆိုတော့သူကကြည်လိုက်တယ်
ပြီးတော့သူတို့ကကြည်ချင်းချင်း၅ပါးနဲ့လည်းကြည်ရတယ်ဆိုတော့ဖြစ်ချင်တိုင်းဖြစ်လို့မရဘူးအဲ့တော့ဘယ်လိုကြည်လဲဆိုဒီမှာပါတယ်လေကြည်ချင်းချင်း၅ပါးတဲ့ကာလန်ဒီပန်ဒေသန်ကုလန်ဇနတ်တိဝီလောကေတီတဲ့ကာလန်ဆိုအချိန်ကာလကိုကြည်ရတယ်ဟောဘုရားကျွန်တော်တို့ဒီဟိုကပ္ပာကြီးအကြောင်းပြောတဲ့အခါမှာအာယုကတ္တိမှာလေတက်ကရှိတဲ့ဆုတ်ကရှိတယ်ဖရာတိုင်းမီဒီဆုတ်ကမှာပဲပွင့
Sagittarius, Dibaga Centaurus, Dima Orion, Dimaga Pisces. Aero, the general galaxy, let down in Leguma, Adima solar system, you see, Adima Pareho, Tadwari, Lishija, Dima Legendro, Tomba Chaman, Elube, and Opajan Elube. Aero, Pio Bunya, scientist, Pio Bunya, D. Hardy Mare, Tadwari, Mashibu, Tura, but Tura. A good at technology at that one is Shimishu, Masonza, and they look to Machine Pioneer. Machine Buru, Longatrum, a bureau, but do it they will be pure. Jano Piae, Buddha Savijang and Imaro, Eddie let down into Kutu Kumare, that one in the Nea City. General Rudy Tomajo, Orion, Locorania, a solar system, this is Eddie Lima, General Mars to Jupiter, Baro Planet, Eddie Solar System Lima, General Dunera. Era go. Dia Darwin da suraga di galaxy ele ma shi de mie ji bo ma shi de mien bo taw an ni bi lo chi lai de ka ja nga di ma phaya phin ka ma la di ma lo chi lai de ka taw chung wo ywe de so di around a so ma shi ni de chano plan ne ko ywe da pyo la taw chung so da wo pyo la da ja ma lo a she 900 naw 900 ne myaw ma 1000 mye tet ti ja di thonali shi di taw chung ma so di a she be chaman ni de တတ်တော်ကြီးကအသက်900ဖစ်900အနောက်ကလူတွေကအနောက်ဘက်ကျွန်းမှာရှိတဲ့တတ်တော်ကြီးက900မြောက်ဘက်ကတထောင်ကျွန်တော်တို့ကတက်တီကြကျွန်တော်တို့မှာဆုတ်ကတက်ကရှိလို့ကျွန်တော်တို့တက်တီကြတီလို့ပြောတာအဲ့ဒါကြောင့်သူကဒီနေ့မှာသွားပြီးတော့ဘုရားသွားပြီးတော့မရောက်1900ငါးရဆိုတော့သူတို့ကနေဆတ်တို့ကနတ်တပြောလို့မရဘူးဒါကြောင့်မလို့ဒီမှာလာပြီးတော့တောင်ကျုံးဆိုတော့ဒီဒီပန်ဆိုတာကျုံးဆိုတာအဲ့ဒါကိုပြောတာ The India view pure. No, I don't need any time. Error. The general town chomma, do you let him? You know, I am here, lazy or a point of baby. So, anyba, any area, mama, any planet, the general in a planet, pay data, less of your jade, a cajado, India, missima data. First, or aching, Gardonga, India, the Gavaji, equidai, a polyma shido, Yati Uru, I take me a die. Elem ete pulambus or a guma tapura, barot abura, luria tila, the marine machiro, yaduri, popiam, your pun in alley, any kedongaro, any happier, don't need look on so bad, your alley, and I talk to a pouchy and a day down on a chia. Gulan, Gulan Suragaro, a mule and well led to a chia. A piano no midi, a mule where a pigeon and pillow meow. But ye mule pimp, bonam your pier, and have a juya. Gong there the tea on you. ကုန်းတဲ့တဲ့ထွေးစင်အမျိုးကနေနေတယ်ပုံနာတွေကြတော့သူပညာရှိလို့နောက်ပြီးတော့မင်းမျိုးမင်းနဲ့ကြတော့ကသူကဩဇာအာဏာရှိလို့ဖုံးကန်ရှိလို့ရောက်ဖျားဖြစ်လို့သူကြည်ရသေးတာဒီအချိန်ကမှဘယင်စနစ်မပေါ်သိမ့်သူကစောင့်နေရသေးတာလေအဲ့တော့ရောငါကခုနှစ်ဆယ်၆တန်းသူကနေနေရတာအဲ့ဒါလေးပြောတာပေါ့အဲ့တော့အဲ့ဒီမှာအမျိုးနယ်ရဲ့ကြည်ရတဲ့တဲ့နော်တတိယကုန်းတဲ့မျိုးတွေမဖြစ်ရဘူးတဲ့နော
Yabu. A goom, they don't run, I mean, Jiga. Yimania will be a new tire, Miro Gormia, Ange, Achia, Miro Maya. Do I? But is that you may say, Miro Gormi by the Bobbin Bala? Meow. Babu less, or Miro Gormian Gelling, did it? We are now two and now, ma, go in a shoe, my solution. Piano no midi. Do need water, do petit and in the Migue, the Onema, Taima, Peruama, Labito, not that than the Juboa, Matita. Do a chile, Mero Mayaga, thing as a town machine, me? Do a song in a check.
Torona Minjiga, Meromaya Gira, come a Kalimumulu, Sita di Javro, Miro Gorbina Kalinia Mure, Monomania, Zanabra Kaliani, Niro Nanda. No, not the Tony Jaroma, Ari Tina de Cajaro, not the Chopne Gun, even not say Lat Nel or Cornea, eh, Meromaya, Quello Noma. Nayasa, Eromatua, Elishmatua, Britan de Jura. Dajambi, Erajo. The Mero Maya by Hill to Dwabido, the man is Mahatagre Chausa Conacone Wazu Labi, Jad the Brini, Menek, Gona, Chin, or him, the Chet Tolchin Lamadua, Petita de Jude. Arajan Rabir Maritin Haro, they don't mean that Mero Maya by Tama, Petita de Nero, Petita de Saint Jules Rabo, Samuel Melo Yarbo, no, and Petita de Saint Dodi, Mahawiba Saint Bepiari. Mahavibha Sai Bepshi De Sudo, Tua Mahavibha Sai Dama Akaunso Number Diga Bale, Toma Nata Tehego, Nyana Tampeyo, Atenkariga, Pratama Mahavibha Sai, Elupila, Mapi, Sema Aoyobya Arasu. Tamuli de General Mimali, Ero Osada Ara Sachetama Pimo, Aramuli de General Mima, Rosema Pune, Nilo Shen, Akumbian Piopia, Mahodamla, Bizaglina had a zone in a tema. มันอยู่ในโซนโฮเทลมาเออว่าเออว่าเออแล้วก็เออนี่โหลเนี่ยปฏิตันนี่อยู่ไล่เตะปฏิตันนี่อยู่ไล่เตะขาจอดาดิเทมมารมาปาวูทูจาราเลยพยาลองลูกบีดิปฏิตันนี่อยู่โลชะอเมไปเทมมานี่โซอเมดันเทมเปิลคุยเวเนเตะจนเราตะมาไม่สรว่าอเมไปเนี่ยซาวโฟนนี่ล่ะเลย ซาวโฟวิรณีเนี่ยนับรอกาลีโหอเมเบกูกาโกกวยวิรณีตรัวรอโหมาเตียไทเนี่ยปုံซันอยู่เลยเนี่ยอเมเนี่ยดิชิเดนะมีเกนไดดีเนี่ยตูไบกูตูอายุปิไลตูตาอะเทมาเบลูนี่ละอกุเมียะเลยเออเมโดดีอ่ะดิเออเออแล้วตัวไอ้โลเนี่ยปฏิตันนี่รอดูเซลาปิเนี่ยสุบารอเซลาปิเนี่ยขาจาโนเอริโตรณะมีโหบายเดอะเวย์ไอ้เมโรมายานิปอลตู เนาะหัวก็ไต่ดาตากาโหเนเนตุรณะกาตัวกะเลบีเนี่ยนิโปเลเนี่ยมาอัศจาลิมาเออจนเราไล่ชาเลยไล่ชาเราไอ้ตัวอ่ะตุรณะกะปิโลกมาณีดาหัวนิโปดูสรเอ้ยกะปิโลกะเปมาชื่อเลยโหลไล่ชาเราชาแค่พี่แล้วเซเว่นซาเซียนนี่สิดูปิ้วเปียขนาดนี้โอ้โหพี่ตีอ่ะเนี่ยประชาเตเนซอลบูดาลีอ่ะเปียวลีนี่แหละต้วยมา มาด้วยด้วยเช่นดับเพี้ยนเสียอีกมันเลยตัวดาวน์โหลดลงเนี่ยแต่งานเนี่ยโอเคเอ็นทาวเวอร์แล้วจนเราคนนี้เนี่ยเปลี่ยนอันนี้ไวไฟเช็คทาวเวอร์ไวไฟเลยเช็คทาวเวอร์ตัวกระเป๋าเราสวยดีอ่ะดูสีเลยจนเราเอเนียบีอ่ะดูสีเลยนะเอเนียบีเนาะ ดาบมาบีรูมาโรดีมาโจชุนชีเออดีเวมากาจันโรนิโปชีดานิโปดีเวมากาเตยุกีรูมาโรดีเนียลีมากาเบงกลาเดชีเดดาจันโรดาพมาบีอาดีโลโอเรโนเออโรดีเนียกาบูดากายันเนียดีเนียกาเนโปลกาเมโรมายากาดีนิโปตุอัสกะปิลูบุสระกาดีนาลีมาเอตรัวเออโนตรัวเลยมิวริลิตจะมิวซาปยาว Ero Gubodaga, so do I Dina Maga, Capillo, da Meromayanida. Ero do I Diane Biroga, Dima in Aljare, Kalimu and Jara, two, Miva, Nibolo, to a Langa Lumini Oima, to a Hosa, Peonimba Kalimu, no, they were pure Shero. Mate, the Chausses, who Kasun Labi, Taucha, Nimare, to a Blue Hesro, to a Pomino Mude, so I pay you to Ajin, so Dora Minja, the Kare, Chanya, and in the Poland and Kajaro. แล้วเลยอยากบอกอะไรอินเจมเป็นอาการพยายามเนี่ยทุจริตโอ้โหเรื่องจริงเลยตัวอินเจมเนี่ยใช่โมเว่ป่วยเนี่ยป่วยเราเมโรมายาเลยแบบเฮ้ยลาดบ่ลาดจะตัวขนาดหนาวพี่จีตัวเราดูทันสิ่งนี้เราคอร์รัปชันมาบอกเราตัวขนาดเราเอามาพี่จีบอกเช่นเป็นเรื่องตัวเล็กๆนี่เราแก้งว่าการเมืองอะไรต้องใช้อะไรไปไหนเลยไปไหนอะไรก็จะตัวเล็กเบ้จนเราอู้ มิวต์มีเดียไปน่ารู้มาเลยโอ้เฮียเนี่ยรู้ดำชิวไปคลีนน่าเรื่องเลยสัวผมมาได้สุดคลีนทั่วเลยเออสามีจ้างงานเนี่ยเดี๋ยวมาแต่ในนั้นไม่ได้ไปรู้มวยเลยสาวดูว่าพี่อู้อากูจันนรุ่นเลสี่มิวต์มีเดียมวยเดมวยลันจังการ์ด
ကလေးကအံအိုးဖို့ကောင်းတယ်အဲ့တော့သူအဲ့ဒီမှာဓမ္မကြီးတွေကနေပြီးတော့ခါရရင်လက်ခံနေပြီးတော့မှရေမှုချိုးပေးတဲ့အစားအသောက်တွေမှာဒါလေးတော့ထားပါတော့လीအဲ့တော့မွေးတယ်တဲ့အဲ့တော့မွေးလမ်းမွေးလာကိုတိရဏမင်းသားလေးကလမ်းလေးလျှောက်တယ်စကားလေးပြောတယ်နော်အဲ့တော့တိထားမှာကြားဖြတ်ကျွန်တော်တို့ဟိုတိရဏမင်းသားလေးကသူ့ဘဝတစ်လျှောက်မှာဒီခုနကလိုပေါ့တင်းချင်း 20 မွေးမွေးချင်းစကားပြောတာသုံးဖို့ရှိတယ်မဟောတရာတော့ကလည်းပဲမွေးလာတယ်ပြီးတော့တရားမင်းကမွေးလည်းမွေးပြီးလက်ထဲကိုဆန်တကူးလုံးနေထည့်ပြလိုက်တယ်သူအဲ့ဒါလေးဆုပ်ပြီးတော့ထွက်လာအမေလို့တဲ့သူကဒါပါဠိယူလာတယ်ဆိုတော့ဆေးကုဘုဘာအမေတဲ့အဲ့တော့သူကဩတ္တရဆိုတာကဆေးကုတာသူကအမတန်နာမည်ကြီးတယ်ဆိုတော့သူကဒီမဟာဩတ္တရကိုပေါင်းလိုက်တော့မဟောတရားဖြစ်သွားတယ်သူအဲ့ဒါလေးနဲ့တူအကုန်လုံးဆေးကု
ตัวนี้จ้ะละมวยละมวยล่ะอ๋ออเมิบัดเนี่ยตัวอเมิได้อีชวยนั้นตัวมาบาดีลูเสียสิตะเลยอเมอุทามีสกามอเมอ่ะไม่ลั่นตัวอ่ะบ่เฮ้ดาลูจินน่ะไอ้กงลูลูยาไปเลยสรุปไปยินเล่นพี่ก็นั้นตัวนี่ว่าอกงลูตุไปตาเลยตัวไอ้หลูอกูเต็ดๆๆเนี่ยมวยละมวยก็ไอ้อ่ะนี่ปิ๊ดอินเจียนเนี่ยละมวยละมวยก็ตัวเหมี่ยวเผ็ดกูตัวพระมรอาชีพเนี่ยเอาดูฉิเด้นอกเหมี่ยวเผ็ดกูก็แห่พี่แล้วคนละล้านๆเนี่ย ကျွန်တော်ဘုရားကရာသွားတဲ့ခါမှာသူလှမ်းခဲ့တဲ့နေရာဒီမှာနတ်တရားနေပြီးတော့ကကြာပန်းလေးတွေခန့်ခန့်ပေးရတယ်အဲ့တော့ခြေတော်ခြံလှမ်းလိုက်တဲ့ကြာပေါ်ကြီးကဘွားကနေစပေါ်လာတဲ့အဲ့ဒီပုံမှာသူကသွားတယ်ပေါ့မြေကြီးနဲ့မထီရအောင်အဲ့တော့သူကဘာဖြစ်လဲဆိုတော့အဲ့ခொနယ်လမ်းနဲ့လမ်းပြီးတော့မြောင်ဖွဲ့အရာလေးဆိုလက်ညှိုးလေးတစ်ချောင်းထောင်ပြီးတော့စကားကြီးငါးခုပြောတယ်ဒါလေးတော့မှတ
ပြောပြောနဲ့ဘွဲ့တယ်လေကြားဘူးတယ်နော်အဲကမဟာပိုင်းစားအထုတ်ထိတ်အဲကမဟာဆိုကြီးမားတယ်ပဏိတဆိုပညာရှိတယ်ဒီဗုဒ္ဓစာပေကျမ်းကနေမှာသူကစာတတ်တဲ့ပုဂ္ဂိုလ်လို့အဲကမဟာပဏိတလို့ပြောတာဟုတ်ပြီနော်အဲကဆိုတော့အထုတ်ထိတ်တချို့ကအဲကဆိုအဲကြီးဆိုရင်မိမတူးနော်လောဝိတ္တံစက္ကထဲတဲ့အဲကြီးဆိုမိအဲကကြတော့အထုတ်ထိတ်ဆိုအဲကဟမတမေလောကတာ ငါဟာတဲ့လောကမှာတဲ့အထုတ်ထိတ်ပဲတဲ့သူကစာပြပြီးလက်ညှိုးလေးထောင်းပြီးတော့ပြောလိုက်တယ်နော်နောက်တစ်ခါသူကဘာပြောလဲဇစ်သောဟမတမိလောကတာဒီလောကကြီးမှာဟမတမိငါဖြစ်တယ်ဇစ်သောတဲ့ဘာလဲတဲ့ဂုံအနေနဲ့ပြောမယ်ဆိုအကြီးကြီးဖြစ်တယ်တော့အဲ့ရနေစပြီးတော့ဒီဘုလိုခေါ်မလဲမင်းရာစာတို့ပါဆိုဇာကွဲနဲ့စတာတွေအထုတ်ထိတ်အကြီးကြီးတွေတော့ငါကားတဲ့ဒီလောကမှာအထုတ်ထိတ်ပဲတဲ့သူကလို
le, piro ga jaro ba pyo le. A ya manti ma sa tein ne. A ya so i, a yan so i bo wa ha, di bo wa ha le. Anti ma so a so me le. Do anti ma sa ba na so chao phre le chan lo. Anti ma sa ba na so do nao song tu go mi shu wa ro me de bo ma lo. Do anti ma so di bo wa ha le. Nga a twa ga le nao so me le. So, tu a dhabi lo shen, tu phaya phe me lo biyo ra po le, de biya ra. Not ku a, ba biyo le, nati dhani punapa wo re. So, nati sa mashi u, dhani sa aku ka la, aku boa ma re. Ata au ma le, de biya le, de biya. Punapa wa sa, boa te phe po le, mashi do. So, tu a uwe vane lo shi re. Meno, tu biyo ra ma la re, chua da te po ko re, are, ma na phe da te re. He ni a le, ti tani ta me. Chua da ne, ma biyo ne, ata cha si no. จ้วยเลยโหลပြောလိုက်တာကသူကသူ့ရဲ့သူဂုံဘုတ်တွေကိုပြောပြီးတစ်ဖက်သားတွေကိုသူအထင်သေးတဲ့သဘောနဲ့ပြောတာကတမျိုးအရှိဟိုရှိတိုင်းပြောတာသူကငါတီးရဒီဘွားမှာငါဟာအမျက်ဆုံးမဲ့တယ်ဟုတ်တယ်လေသူကဖျားဖြစ်တော့မယ်ဆိုသူကအမျက်ဆုံးမဲ့ဒီဘွားမှာပြီးလို့ရှိရင်ငါနောက်ဘွားတွေမဖြစ်တော့အမှန်တရားကိုပြောတာအဲ့တော့အမှန်တရားပြောတာဟာမင်းတို့ဗုဒ္ဓကိုဂေါရမလေးကကိုကြီးတွေးတယ်ကြွားတယ်လို့
ไอ้ยากันก็ว่าอำนาจပြောတာเอ้อน่ะก็โกยถ้วยเลยหลุပြောနေတာမဟုတ်ဘူးအမှန်ကိုပြောနေတာတော့ကျွန်တော်လည်းပြောပါတယ်ဘာဖြစ်ဆက်စေတော့လဲဟောကျွန်တော်ကမစားရထိုင်ရေးနေတာလာကြောတွေဟာအောက်ပြီးတော့လေးပြောဟိုတနေ့ကအဲမလီနဲ့ရောက်ကြတယ်
ရှင်တခါနဲ့လှုပ်ထိုင်နေတဲ့ဘလတ်ဆာကူလေးရှင်နေနေနေပြီးတော့ရှင်လေးဖြတ်နေမယ်တဲ့။သွားသွားသွားအခုတဲ့ချမ်းနှဲမှာတဲ့အခုနေအောင်လေးသားနေတဲ့ရှင်လေးကောင်းနေတဲ့သွားတော့မြင်းကြိတ်လိုက်တဲ့။ဟာ။ဘယ်ပြောတော့ကိုရတာလား။ကျွန်တော်စိတ်မဆိုးဘူး။ဒီမိမဟာငါမိမရကံကောင်းလိုက်တာ။ညာနောင်းနေလိုက်ပါတော့။ယောနီတော်မနဲ့ဒီကရဆာအဲ့လိုပဲ။ကုသိုလ်ဖြစ်အောင်တွေးထားရတယ်။ဒါငါ့
ကျမ်းမာရေးကိစ္စနဲ့ပတ်သက်ပြီးမျက်လုံးတောက်ထောက်ကြည့်ပြီးတော့လိုအပ်တာကိုညွှန်ကြားဆောင်ရွက်အတင်းဖို့လို့ခိုင်းတာဘယ်မိမရှိတယ်လဲဒီမှာတယောက်ရှိတယ်ဟုတ်လားအဲ့တော့ဓာတ်သွားတာဟောငါကံကောင်းတာပဲဘာကို့သူကတကျမ်းမာစီချင်လို့လေသူလေးဖြတ်သွားမယ်ဟုတ်တယ်တနေ့ကိုထိုင်တာဗရင်ရရှိမလဲစားလဲမပြောတာရနတ်သူကလည်းလုံးဝမရတော့အတင်းနင်းကြီးရတာလေဒီတော့ဩငါတကံကောင်းတာပဲတော့ကျွန်တော်လည
ตัวไอ้เราตีว่าอย่างงาสกาเพียงเนาะตรีถามอยู่มาตัวว่าอันนี้อันนี้ก็ทีลงไปแล้วอันนี้เจ้าเนี่ยก็อ้างเปียวมาแต่เส้นหน้าท่าอะไรเนี่ยตัวว่าเฮาก็เนี่ยเข้มเป็นตัวเนี่ยไม่รู้ตัวอันนี้ตรีถามเลยดูพูดเลยโอเคโอเคเอ้อย้อนเนี่ยนะเมียสาพยาจัวเราไม่เข้าบ่าวตัวอำนาจได้เปียวล่ะเด้ไอ้เราดีจนตรีถามเลยไอ้เราทูจ้าล่ะก็ไอ้ที่พยาเล่าเนี่ยอดุๆมวยเด้ ว่าเป็ดตัวคนในอุชิเดดาเลียจันโอติทามิลิมาลิงาลีเนจิเมสเวนอาโบกายาซันสวีกันเนี่ยอาโบสระอันนันดาอันนันดาเลเบลูเลสุโดแต่มาไม่สรุปเลยเนี่ยที่ลารามที่อยู่จันโรตัวร้อนน่ะเมนจิมาตัวยิ่งกูมองน้ำหัวชิดเอ้คนยาวชิดที่มาเดี๋ยวมาปาร์ติเนจิอะไรเอาเด็ดที่มาจิตัวตัวร้อนน่ะเมนยาจิ ดูเรียกาตัวโกดนะนอกดูดันเรียกาบาลเลสันโทโรดนะนอกเตโกดนะนอกไปรู้กันดีอมิโตดนะยี่กูชิงายะนั่นสมานเนี่ยเอาชีเลยเรียกาบาลเลสันอมิตาอมิตาเนี่ยตะคุณอาบลูสุชิงดีดีเนี่ยปาลิตาเมนุมีอมิตาสักครั้งนี้เองเดียวจะอมิตาปัจจันนุบะจ้าบุรีมาเลยได้ยิ่งมีอยู่ในมาบ่อมิตากา ดีคนนี้ไงอเมริกาเจ้าคนนี้บอกเลยตรงนั้นไม่มาจะตัวใหญ่อเมริกาตัวมันมาเย็นนี่ไอ้เราตัวร้อนหน้ากันตัวเองเนี่ยมาอเมริกาก็มวยเด็ดจะมีนะสิโรมันมาตัวเองเว้ยเว้ยสิเพราะเนาะนั่นคืออะไรยี่ร้ออันนันดาสุราตัวร้อนหน้าเมื่อกี้นี่เองไงส่งเพราะคุณอาบาลูกคนนี้ตัวร้อนหน้าสุราลีดีตัวกันนี่เป็นเรื่องมวยนะดีนี่ เงี้ยส่วนมือเราตัวนี้เราเน้นตัวด้านในอันนันดาเลยยี่กูตัวเองเว้ยเราจะนับย้อนหน้ากันเดี๋ยวอาโบกายาสังสุขกันส่วนอันนันดาชีเดบอดีเป็นชีเดเราบอดีเป็นพ่อเป็นดุสโรจันโรอันนั้นเราไม่บอดีเป็นไอ้เนี่ยมาบวกกันเนี่ยเปล่าล่ะล่ะอันนั้นเราเลยไม่เพี้ยนได้ตัวเป็นพี่เนี่ยเวลาไหนไอ้มวยเนี่ยจะมาเป็นยี่จีลาล่ะอันนั้นเราสามีจังกันเนี่ยมาบ้ามาเปียวเราทลายตัวเราอาโบกายาสระอันนันดาบอดีเป็นนั่นคืออะไรกาลูดายิมา นะไอ้เราอาโบกายะยาสระบาลเลสุชินเจตโตเดียว่าสันนะมาว่าช่วยโอจีเลโลนอกการนักการเมียเอราดีกับพ่อแม่ตัวนี้เดี๋ยวพยานเขาจะมาดูสามวันเขาจะไม่ได้เลยแม้สวามีอาตักจ่าตาเขาก็โซนนั้นเป็นเนื้อมวยหรอแต่พี่เองเนี่ยนี่เราอันนันดาพานิดาเลยสระฮ่าเรื่องไม่ดีหรอกตักจ่าตาบอกพ่อแม่ดูสระพ่อแม่ดูสระนี่เป็นยังไงแต่เชนเนี่ยมันเดี๋ยวพี่เองเนี่ยมวยรับเอาเอรีเนี่ยมันมวยรับ แต่จำว่าอันนั้นดากพยาเนี่ยเงี้ยเลยไม่รู้นี่ดาบอกเลยว่าอะไรไม่เอาตัวอันนั้นยูดาบอกเลยไอ้เราเอาเองมาบอกเลยเออไอ้เราจันโรตีดามาโอ้พ่อแม่ดูสอดแต่เชนเนี่ยเด็กๆเราสามวยเราหมดแต่ยังเท่ามาแบบมวยจ้าเราเปรียบจ้าเราเลยไอ้เราเอลูชีเลยไอ้เราดากพยาเนี่ยมวยเราบอกเนาะไอ้เราดีมาก
Pialong daughter than a patepido eralia, Gura. Ero Ananda, Miaswa, Piae, biography, Colosinza, Ion Pu, Biro, to a Yernato, Mayukin, Miaswa, Piae, Gonu, Alo, Ion Punida, General Lilander, Ananda, since that we call Biro, Ion Punida, General Lilander, Bono, or the Malayita, little Ramiji Man, and Yero Leo Shire. And you know, to go to Nari, daughter to Nari, they go to Nari, and be daughter Nari. And Yaman Yoga, and meet Anne Pali, and she did. Hello, Miaswa Piaga, or they did up here long, that's a tournament, my majority. You know, that's a down nearly yard, then a circle pit. So, I think I'm a dua, the three tunnel. Attention, say, pardon me, Pila, a bookua, the Wama. The menu menace to a go no come go Ionia, Swamu Doro, bigger devoir, pari look at some minute. The mammy's general, devoir, Mary Buddha, Badalibe, Nadari Lula, Nambua Jaroche, Arab Umali, or then the Emirate Matuaviro, and Rabba Princess if I talk him, Midoma, Muslim. အဲ့လိုဖြစ်သွားမယ်ဒါပေမဲ့အချိန်တိုင်းတော့ပြန်ပေါ်တယ်ပြောတယ်တော့ဒါစိတ်တော့မကူတော့ဘူးအဲ့တော့သူကနေဆက်ဖို့နဲ့ရောက်တဲ့အခါကျသူကကာမဂုဏ်အာယုန်နဲ့ခံစားနေတော့နတ်တရားတည်တယ်ဟဲဒီတိတ်တတ္တလေးတော့ငါတို့တခုတော့လုံးပါပဲဆိုတော့သူကနန်းတော်ကိုဖတ်နန်းတော်ထွက်တဲ့အခါကျတော့နတ်တရားနေပြီတော့သူ့အိုးရောင်ဆောင်ပြီးတော့ဒုက္ခကလေးနဲ့သူကနန်းတော်ထဲမှာပဲနေတော့အပြင်လောကကြီးဘာတွေမှ
ไอ้ฉันเนี่ยมาตะชาหลูนี่บ้ามันไม่อยู่นัดเดียวละพันเส้นท่าละเออยะถามองเนี่ยหลูไม่เหรออ่าเตมินดาอะไรหลูโอโลขอดิบาผิดล่ะเลยไอ้หลูเว้ยอัตแจจีลาတော့ခါကြတော့တူမယောဂါတွေပြီတော့တောင်မူးလေးနဲ့လမ်းလျှောက်โอ้ငါ့အဲ့လိုဖြစ်မလားဖြစ်မှာပေါ့တဲ့အဲ့တေမင်းသားလည်းပဲလူဖြစ်လာတာဆိုသူနည်းနည်းတောင်းဝေကရပါတယ် นอกจากลีลาจ๋าแล้วลีลามาตะคาลีลาตะคาเนาะเออตูโอเนาะตูน่ะอ่าพูดกันแล้วไม่มาเลยพี่เนี่ยตัวบาผิดตาเลยโยคะผิดโหไอ้หลุบ่ดิตูโอตูน่ะตูเต็มนอกเดียวจ๋าอติก็แล้วตัวอยู่ฮะบาอีแหละเออเตนี่ล่ะงาก็เต็มล่ะเต็มมาบ่ฮะหลุไร้เต็มล่ะหลุไร้เต็มมั้ยไม่เต็มเดียวไม่ใช่ล่ะไม่เต็มเดียวก็ใช่แต่หลุเปล่าจ๋าล่ะเบ้อ๋อยะถามเอาเนี่ยตัวเปล่าตัวมาโอ้ห่มล่ะ နောက်တခါယေဟန်လက်တွေ့ရောသူကဘာလုပ်တာလဲအဝါရောက်နေသင်္ကန်းကြီးဝေပြီးတော့အော်သူကတော့မသေးတဲ့တရားကိုရှာနေတာငါရောရှာလို့ရမယ်ရတာပေါ့ဆိုအဲ့ဒီအဲ့ဒီကြတော့ဆုံးဖြတ်ချက်ချလိုက်ပြီးဩဒါရီယာလောကမှာတွေ့ရမယ်တရားတွေငါရှောင်လို့မရဘူးအဲ့တော့တည်ခြင်းတရားကရှိတယ်ဆိုရင်တည်ခြင်းမရှိတဲ့တရားလည်းရှိရမယ်အဲ့တော့ကိုယေဟန်လိုပဲငါဝင့်ကောင်းအောင်ကဲဆန္ဒအမှန်မင်းမြင်ပြင်တော့ဒီညာထွက
ငါလုံးမဲ့လုတ်ဖို့ရအနောက်ဆက်တွေပြေးပြီတဲ့ဒီအမတန်သားနေတဲ့လာကြီးမှာလမ်းကပုတ်ဖမ်းသလိုဖြစ်လို့ဆိုရာခုလာလို့ခေါ်လိုက်တာเนาะအဲထားလိုက်တော့ဘောအဲ့တော့သူကနောက်ဆုံးကြတော့လည်းပဲမိမဘုံမှာတန်းလို့ရှိတယ်အဲ့နောက်တက်ဆက်သုံးနေတော့ရှိပြီလေအဲ့ဆက်သုံးနေရှိပြီဆိုတော့သူကနောက်ဆုံးကြတော့လည်းမိမစီကိုသွားပြီးနှုတ်ဆက်မယ်လို့တော့မိမကလည်းကလေးမွေးထားပြီးတော့တသားလေးကိုလက်ပေါ်တ
เออตูรู้ดิกาမျိုးတွေကနေထွက်မယ်ဆိုရင်နတ်တရားတကားတွေဖွင့်ပြီးတော့ဘယ်သူမှမသိအောင်နတ်တရားတကိုးနဲ့အဲ့ဒီနန်းတော်တစ်ခုလုံးတူတော်နာမင်းအားစအကုန်လုံးနန်းတွင်သူနန်းစားအကုန်လုံးအဲ့အောင်လုပ်ထားတယ် အဲ့လိုအရှင်ရရင်မဆိုးဘူးကိုကြောင့်ဟုတ်ပါဒါအရှင်မလိုတော့ဘူးကျွန်တော်ပါအဲ့လိုအရှင်မျိုးတော့ရချင်ပါရဲ့အကုန်လုံးအိတ်နေတာအဲ့တော့မြင်းခွာတန်းမကြားအောင်လည်းပဲနတ်တရားလုတ်ထားတယ်အဲ့ဒါသူကဒီမှာတော့ထွက်တာပေါ့တော့ထွက်တဲ့အခါကျတော့အဲ့ဒီမှာလမ်းရှိရနေတာသွားခွာဆိုသွားလိုက်တဲ့ခါအနော်မှာတောင်ကမ်းရောက်သွားတယ်တောင်ကမ်းလည်းကအဲ့မှာမြင့်ကြီးရှိတယ်အဲသူ့ရဲ့ဒီနေဆန
ဆိုရင်တဲ့ဟိုဘက်တောင်ကောင်းကိုကူးမယ်ဆိုပြီးတော့အမြင်ကမြင်ရတဲ့အမ္ဒန်ဟိုဖြစ်တဲ့အာကောင်းအမြင်ဆိုတော့အဲ့မှာခုံကျော်ပြီးဟိုဘက်ကနေရပြီးတော့ဇာနာနဲ့မြင်ပြန်တော့တဲ့ငါလိုက်လာတော့ဟာဟိုလည်းခရင်ဝဲနဲ့ကြတော့ဗောလိုက်ပါမရအောင်ခင်းနေတာဝို့ညီဟိုဘွားဘက်တော်တွေဆိုတော့အဲ့မှာသူပါလာတဲ့တန်လျက်နဲ့စပယ်နေဖြတ်ချပြီးတော့အဋိဌာန်တီးလိုက်တယ်ဘုရားဖြစ်မယ်
Tawrin Tawa Great Sulamani City Tetari, Pia San Osegalu. Erodima Sadongo, Tamina Pellet, Pujara Lipio. Miaswa Piaro Sabini, Beroma, Shijim Machiro, Piapi. A Pellet and Yale, Long Birole, a Chilu Gong Piatwani. Now Birole, Paya, Beroma Sabin Machupure. ပါတော့တကူကတိတ်ကြီးလုံးအာကြီးတော့သူ့စပိန်ကိုလူတွေတန့်နေမရဲတဲ့ကြီးပါဆိုတော့မြတ်စွာဘုရားတို့မိသည်ဖရဲ့ဘက်တော်မှာစပိန်မချုပ်ဘူးကျွန်တော်တို့လည်းစပိန်တွေရဲ့ဖြူတယ်မရှိဘူးအမြဲတမ်းမဲနေတယ်သူကပေါ်ဖျက်လိုက်တဲ့အဟုဆာလေးကလည်းစတုံးလေးကလည်းပဲလေတိတိကျကျလေးကြီးလို့ကောင်းတယ်ဒီလိုရှင်မြတ်စွာဘုရားတို့ဒီမှာဒီလိုကျွန်တော်တို့နှစ်ဖူးကျဲပြီးတော့လည်းဖြစ်တာမဟုတ်ဘူးကတင
no be a cajar or a main piano or a sanamago. Sanamaga, my pianjing, my piano me out to a main anonymous piano or piano. So only a merely a level to the king who run be door, a normal tongama, a heartbreak net, deep one. From a mission of heartbroken people, and calling Maragia people for heartbroken people, not the gay yenema, go net chicken to a dining book with a quirk or a solution. The reason I'm a canana to it. The English a poi poinily, a poi a letilo, though a letter, a poi a letida. Bah, yoga, I'm sure. That have broken in him, but she did. Era job, do a me a letida, no sanado, do a piano poli, era, pile people. Do a many men that was sorry in a sorrow. Do my wish, I think I'm she. Think I'm a she or mammy did and the Gatha Piagin like her the wally. Do nothing again, Peter, old ain't there. กะติกายาสิเรโหซาโอเรนเตียเปญมาผิดนะตัวอนาคันไอ้ขึ้นแต่ตัวเออตัวกัตตบะพยาชินเนี่ยแต่มาไอ้โอเรนเตียเตยแต่ตัวเปญมาผิดพี่รออะกูเตยตะมินดาตุติงเงินผิดแกกูรออะนี่กะบาอู้อ่ะนี่ซะพี่รอพยาล้องนี่เว้ยอ่ะแม้ติงงานเนี่ยเปญมาผิดมาตัวเต็งถ่า ကျွန်တော်တို့ကြောင်းမှာဒီတင်ငန်းနေတင်တယ်လို့သွားတော့မတင်ထားတာတင်ထားတော့ဒါကိုတော့မှသူအဲ့စရောသူကတော့ယူချလိုက်ယူချလိုက်နတ်သူ့ကိုပြေးလိုက်တဲ့ခါကျတော့ပရိက္ခေယ၈ပါးအဲ့ဒါကိုသူကတခါတည်းဝတ်ပြီးတော့သူ့ရဲ့ဝတ်လဲတော်တွေကိုထွက်လိုက်တဲ့ခါမှာခုနကတိကာရပြမကြီးကဟိုးကျွန်တော်အကနေထားပုံပြမပုံကသွားပြီးတော့ကဒုဒ္ဒဆေကြီးဆိုတော့အခုတင်ထားတယ်ကိုရိရှိတော့မယ်တဲ့အဲ့တော့ဓမ္မမေရှ
เดี๋ยวมันสระกูที่มาจังหวะข้ามาวัดทาระตัวเล็กอีกตัวเจ็ดทาร์เลยเล็กอีกตัวจุดมาสุดโลอะไรคาซีปันโจเออเดี๋ยวไปคาซีปันโจอ่ะพอวัดเอาเอกดีขอเลยเอกสีเลยขอเลยเออเอกสีแล้วตัวอังกฤษก็ตัดเรื่องนี้ทาระเอกดีบ่อะไรพี่เรามันนัดทัดเองกันแต่เลี้ยงกูเนาะเดี๋ยวไปคาซีโจอ่ะพอวัดเอากาเอกดีนัดทัดเองกันแต่เลี้ยงกูอ่ะกูเนี่ยกันนี่เลยฮะพี่เรียกกันจังหวะบาลเลสโร ตัวเป็นเนี่ยตัวเป็นเอ๋เนาะนั่นก็ยี่สิบนั่นก็ตัวบาลเลสโรโอซาจโรดาดาดาโมเสสที่ไปเลยยี่โคโรนั่นดัมบูโลโพลีตัวใดเนี่ยคำว่าอะไรเนี่ยดูเนี่ยนั่นเราก็อันเนี่ยอาชีพเด็กเงาพี่บุเอร์พี่แค่เชื่อบาลูกคอร์รัปต์เนาะเอร์พี่อาดาลูดีรู้ดูให้เอาใจมาไม่ยี่จิโอ้ไม่ได้มาไม่ได้มาพี่แค่เชื่อบาลมาป่าเราพี่อาดูอะไรพี่อาดูตู้เนี่ยเนี่ยเราดัมบูโลโพลูเลยดัมบูโลโพลูเนี่ยไม่ใช่ไม่ใช่เนี่ยตัวเป็น
Yazajo was Sungan Wenara.
Pero ya mau le kong le ata le pyu le cho le ta cho pung ban tan da ga tong lu re na ma ma tu da. Pero tu twe le lu re yo ha nat di la ba la nat yang saung pi lo mya lu yang saung pi lo mya la la so tu an ni ora ka ong che che phi le ga ya di chano pe mi ta ra min ji ya dai dai myo lo ba ri phi ne lu re ga le lan ma ma phi le so lo ehri yahan da ba so ngan jo tu pe mi ta min ji sen chi le ga cha lo twa pi lo ana ma pi lo Mira boli, vea la leva de tu anos un jarro, tu a la menta pin. Ah, di menta one, drop sin yam, lupan, tu yaza jo, the way you will, oh, chopa, beta. You, no, not at him, lojino tolera, maybe leven am juba, wood, a tasso yen, who pay up chippy, tu siwo, a jane's own trouble, promise town, a daddy, a bit of pay like it. Pay like it, I'm a song and joan, the song and need it, song and yard, do I, Arima, do not song and neck, cajado. ว่าง่าโอ้กรรมฐานเต็มไปหมดเสียบลูชิเลยโหมีอะไรกันอาลายะเยติชิเลยอาลายะเนี่ยอุตกะเสียอาลายะสระกะอยู่บ้านสังฆาโกยะบีบีอายุบ้านสังฆาโกมาต้องยะบีได้ขาจ้ะรอเนาะตัวโอเนบ่ไม่รู้คําเนี่ยตัวไอ้ตัวอยู่สระอะไรอยู่บ้านสังฆาโกไปตรวจหาเราพอดิสระคนน่ะกูบ่เนาะซ้องตัวเราเนวะติญญาณติญญาญาณสังฆรอไม่อยากได้อะไรมาตัวยะแนงเนี่ยไปรอกะอะไรอุสานะคงยะรอกว่า Right man in the right place. โอ้บาเลอันนั้นอุรกาสุเรยะตีดิบาชิตัวเรางัดให้เราตัวเรากว่าซะล้างให้เราตัวเปลี่ยนโอ้ว่าตัวเดียวจ้ะรอยูบาซันนี่อกงลงเลยยาเลยอายุบาซันอกงยาเลยอกงปีนี่พี่พี่เราอะไรมาเลยไปตัวเยอะแน่งเงินนี่พี่เราเทนะขาจ้ะรอตัวเลยไปอะไรเสียอะไรยาทาเลยซันนี่อกงยาเลยเราดูเนี่ยเสียอะไรเสียยาเลยไปยะตียาเลยไปเมื่อวานเราตัวไล่จ้ะเลยเราง่ะดูสิมาเมื่อเสียลูกบาลไม่เอาเขมรู้บาลเต็มไปไหนดีเลยเด้ เขามารู้เปล่าดีอะไรอายุบาสันการนอนสมัยเนี่ยช่วงโดยเฉพาะมาตีเรียดยาวดูเช่นหามาตีเรียดยาวเราไม่ใช่บุษราตัวดูมันชัดตัวเลยขาจ้ารอเอรีประมาณตัวดุยเลยสุเป็นสวัสดิ์กิ่งเอาเนี่ยตัวตัวดุยจ้ะเราเป็นสวัสดิ์กิ่งเอาเลยจันโรสาบิจังอันนี้มาวิวาดได้ป่วยนี่เราคายได้จันโรว่าจันโรสัตว์ต่างๆนั่นเองเนี่ยบริเวณจังหวัดเชียงจุ้มิสุรค่ะมันเปลี่ยนไปอ่ะมาบ่ ไปอ่านเรื่องมวยเนี่ยขาจ้ารอตัวนั้นเป็นจีก้าปูนาดีเดียเนี่ยเชี่ยวกับคนเล่นนั่นไอ้เดียเชี่ยวเดียวตัวส่งในวัยจุ๊ยเจ็บอยู่กันเขามีอารมณ์เดียเชี่ยวปูนาดีเดียก้าอัดโต้ส่งดูเชี่ยวกูเว็บอ่ะเชี่ยวกูเว็บอ่ะอะไรวะเช่นยูจ่ายยันเนี่ยเราส่งเชี่ยวเจนเชี่ยวเจนเนี่ยประมาณคนเดียวกับเตจีจีคนที่เนี่ยอันเนี้ยคนที่เนี่ยอันเนี้ยสรุปสามีจังงานเนี่ยมารอเทปบ้ามันไม่เบียวได้ไม่เบียวเปล่าจริงนะก้า สามีจังงานเนี่ยคุยคุยพัดดีไปในสุรุษีปูนาดีเดียเดเบดินลีจังฮะอันนี้ต้องเส้นเนี่ยลีเซจารีจารีเดียเราคนที่เนี้ยก็อันนี้ต้องเส้นนะฮะเบดินลีจังอุดมสุดอันนี้ต้องเส้นเนี่ยลีเซจามาชินเลยพี่อาลองเนี่ยกูมาไม่ได้สิหรอคนที่เนี้ยดีพยายามที่อันนี้ต้องเส้นแต่จีดี มีอาสาพยากรมาพยาลองกาในสันนิษฐานมาตรวจตรวจช่องในจับพิโรมาพยาเรื่องตรงสันนิษฐานเห็นมาตัวพยาพิเรศวิ่งคนเดียวกับพยาเรื่องในตรงจะช่องสันงานในช่องจะกู้จ้ามาชินเออคุณอาเดียฮอร์เรดีดีปูนาริเชียวเข้ามาคนเดียวกันเลยยุ่งในช่องท้องไปเลยเสียจะเรื่องเพียงเพียงไปพิโรเชียนพยาพิได้ไปคนเดียวกันเราช่องไม่ท้องพยาไปพิมา เสียจะเรื่องอะไรไม่อยู่ก็ได้ไปเลยเออฮอร์เรปูนาเชียวเทมาร์คุณเดียร์เงี้ยโซ่สโลจานเนี่ยปูนาเดียร์เนี่ยโซ่งาเสียชอบเสียคนเสียดีบ่ตัวตัวเล็กเด็กขาจารอมารู้ว่าเราไม่รู้งารู้ตัวเล็กตายเราไม่แน่ไม่สุดเราตัวพี่เลยเออเต้นจังจ้าเมนจ้าตัวทั้งไปส่วนเมนูงาตัวเล็กบาดเดี๋ยวไล่ตัวจ้าไอ้มาตัวพี่เราเมนูว่าเราปาไม่ทุเรตัวพี่เราคนนี้พี่จ้าสุดพี่เลยเด็กขาจารอ กุฏิญาอู้ส่องพี่รอเจนนี่เดไปดูเรื่องเกี่ยวกับกุฏิญาเย่ทารกาอันนี้บาลเลวุปปายบัดยาเอมฮานายอัตติเย่เฮ้อเป็นสาวกิงหาอุเรมาอัตติจีส่งกุฏิญาเนาะพี่เอาเมียนพี่เอาเมียนปูนาเชียวเทมารอกุฏิญาอันเงี้ยส่ง
ပြစဝကင်ငါဦးအနဲမှာကြတော့ကုန်တင်ညာအတဲအကြီးဆုံးကျန်တဲ့လူတွေကကုန်တင်ညာအငယ်တွေဟုတ်ပြီနော်အဲ့ဒါကျွန်တော်အသိထားမယ်အဲ့တော့အဲ့ဒီအချိန်ကကျန်ကုန်တင်ညာမြတ်စွာဘုရားနဲ့အနှစ်30နဲ့ဆိုအသက်ကြီးနေပြီဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအဲသူတို့ကအဲ့ဒီမှာဘုရားပွင့်မှာပဲဆိုပြီးတော့သွားပြီးတော့အဲ့ဒီမှာတော်ထဲမှာသွားနေတဲ့ခါကျတော့သူတို့အမိပြုပြီးတော့မြတ်စွာဘုရားဒ
ဒီပင်္ဂရာမြတ်စွာဘုရားရဲ့ခြေရန်နေပြီးတော့စုပန်တဲ့အခြေရန်နေပြီးတော့ဒါတွေရေချအဲ့ဒါဘာလဲဆိုလို့ရှိရင်သူကအဆုံးကိုခါတဲ့ဘယ်လိုကအဆုံးရောက်တော့အချက်ခေါ်တာပေါ့နော်အတ္တကိလမထနုရောဂဆိုတာအဲ့ဒါသူကရေနှောင်းကတော့အမှန်သူဆုံးဖုံးပေးတယ်နောက်ကျတော့ဒီဟာတွေကကာမဂုဏ်အာယုံကိုအားပေးတယ်ဆိုပြီးတော့ဆုံးကိုလျှော့တာနောက်ဆုံးမှာတနေ့ကိုတဆုံးမဖုံးပေးလေ လက်တဆုံးစားလေးပဲနောက်ကြတော့ဒါလည်းများတယ်ဆိုတော့ပေးရင်တဆုံးအဲ့လိုနောက်ကကျလို့ရှင်ဘာမှတော့မစားတော့ဘူးအသက်ရှူရလဲတခါတည်းထိန်းချုပ်တယ်အဲ့လိုနဲ့ချောင်းနဲ့ကျင်လာတာဘာမှဖြစ်ဘူးဖြစ်ဘူးဆိုတော့ဟောပစ္စဝေငါတို့တရားအဲသူတို့ကလည်းပဲမျှော်လင့်နေတာဗောဘုရားဖြစ်တော့ငါတို့တရားဥနာရမယ်ဆိုတော့ဟောဘုရားဖြစ်မလာတဲ့ခါကျတော့အဲတိရရမင်းသားကပြန်ပြီးတော့ရှင်းကျင်တယ်ငါကုဘုရား
เออตัวเปลี่ยนเส้นได้ไอ้ขาจ้ะတော့โอ้ตัวငငယ်တုန်းကမွေးပြီးတော့ကိုရိုနာမင်းကြီးကလက်ထုံးမင်္ဂလာတွေ့ရကမှာသူပထမဆံဝင်စားဘူးတယ်အဲ့တော့ဒါလို့သူသွားတတိယတယ်ငါးကြီးပထမဆံကိုယူပြီးတော့တမာတိကိုအခြေခံပြီးတော့မှာရုပ်ဉာဏ်နဲ့ကိုငါရှင်ကောင်းပါပဲဆိုပြီးတော့အဲ့ဒီမှာအကြံရတော့အဲ့ဒါကိုလုတ်ဖို့တက်ကအရှိမှဖြစ်တော့ထမင်းပြန်စားမယ်သူဆုံးပြန်ခံတဲ့ခါကြတော့ပြင်ဆက်ဝ
ဒီအားတွေပြန်ပြေးဘယ်လာဖြစ်တော့မလဲထားခဲ့တော့ဆိုပြီးတော့တကားတဲ့ဟိုဘက်ကမိဂရံကိုလို့ပြောသွားကြတယ်အဲ့ဒီဖတ်သွားတဲ့အတွက်ကြောင့်ဖျားတို့ကထောက်ကိုဖြစ်တယ်တရားတွေအားထုတ်နေမယ်ဆိုရင်ကိုယ်အနားမှာလူရှိနေလို့ရှိရင်နောက်ဆက်ဖြစ်တယ်နောက်ဆက်ဖြစ်တယ်ဒါကြောင့်မလို့တရားအောက်ထဲတရားရှုတဲ့အခါကျတော့မှသူ့ဟာသူအဲ့ဒီပထမဇာနဲ့လောရင်းနဲ့နောက်ဆုံးကြတော့အဲ့ဒီမှာဖ
ပထမဆရိယာကနှစ်မျိုးရှိတယ်အစွန်ရောက်တော့အကျင့်ကိုလည်းပထမဆရိယာခေါ်တယ်နောက်ပထမဒီဝရိယဆိုတာလည်းရှိသေးတယ်ကျွန်တော်တရားတွေအားထုတ်မယ်ဆိုရင်တောတာပန်ဖြစ်ခြင်းတယ်ဆိုလို့ရှိရင်အယူပဲကျမ်းပါစေအရေပဲကျွမ်းပါစေအတွေ့အကြုံချက်ကောင်းစေအဲ့ဒီအင်္ဂါ၄ပါးနဲ့ရှိတယ်ပထမဝရိယလို့ခေါ်တယ်ပထမဝရိယနဲ့ပထမဆရိယလေးနည်းနည်းကွဲဖို့ပထမဆရိယကိုပြောတာ ပဒါနာဝိရိယဆိုတာကကျွန်တော်ဝိပဿနာရှုရခါမှာအရေးပဲကျွမ်းပါစေအကျော်ပဲကျမ်းပါစေအသွေးသားတွေခမ်းချောက်ပါစေအဲ့ဒီလိုဝိရိယကပဒါနာဝိရိယအဲ့ဒါကျတော့လုံးတဲ့နေတဲ့တရားတွေအထုတာအဲ့ဒါဟုတ်သူပြောပြအဲ့လိုနဲ့မြတ်စွာဘုရားကအဲ့ဒီပထမဆံကိုအခြေပြုလူတဲ့ဆံတဲ့စထိုးဆံတဲ့သူကအခြေပြုပြီးတမာတိရေတိဆောင်ရုပ်တွေနံတွေကိုလည်းပြန်လဲရှုလိုက်ကောပါရမီခံတွေကသိကောင်းနေကြပြီဆိုတော့ အထုတ်တိတ်ကိုရောက်နေတဲ့အခါကျတော့မဟာတိတ်ရဲ့တရားသုံးခုနဲ့ကစုံလာပြီဗုဒ္ဓဟူးနေတဲ့အဲ့ဒီနေ့မှာဘုရားဖြစ်တော်မှာဘုရားမဖြစ်ခင်တမမေဆိုလို့ကျွန်တော်သိရတယ်လေသူဇာတာနေပြီးတော့သူ့ကိုလာပြီးတော့ကစုံကတ်တဲ့ကနာနိုဆုံးလေအဲ့ဒီမှာလက်ကတ်တဲ့လက်ကတ်ပြီးတဲ့အဲ့ဒီနေ့မှာပဲသူကအရိယာသူဇာတာကတ်တဲ့ကနာနိုဆုံးလေးစနှစ်ကိုလုံးဖုံးလို့ပြီးတော့ကကျွန်တော်နေရင်စရာမြ
ကောင်းပါပဲအဲ့မှာကျွန်တော်တို့ဥစ္စာနဲ့မက်ဒီတက်တာနဲ့သွားကြရင်တော့ရွှေခွက်ကြီးကတော့တန်ဖိုးရှိပါလေအဲ့ဒီမှာဆိုဟုတ်ကဲ့အဲ့ဒီမှာသူဖျားဖြစ်မဲ့နေကြတော့သူကလည်းအဋ္ဌဌာနနဲ့ဒီနေ့ဖျားဖြစ်မဲ့ဆိုရင်တဲ့ဒီရွှေခွက်ဒီရေဆန်းကိုဆန်၍တက်ပါစေသားဆိုတဲ့တက်သွားတယ်တည်ပြီဒီညနေကဒီနေ့ကဖျားဖြစ်တော့ဆိုအဲ့ဒီမှာသူကဘောဓိပင်ကိုပြန်လာတယ်ပြန်လာတော
ပြောင်းလဲဆိုတော့လူစရာလည်းမရှိတော့မျက်စိစုပ်ကိုလှူလိုက်တယ်အဲဒီမျက်စိစုပ်ကိုယူလာတယ်မျက်စိစုပ်ပြာဗောဓိပင်ချင်းမှလို့ဖြန့်ကျက်လိုက်တယ်စာထဲမှာတော့အမလီအဲ့ဒါဖြန့်ကျက်တဲ့အခါဘယ်နဲ့တောင်းရှိတယ်ပလိန်ကဘုရားမှာသာစာကိုဖတ်လို့ရှင်အဲ့ဒါလေးတွေတော့လည်းရှောင်ဖတ်ရတယ်เนาะအဲ့လိုရှောင်မဖတ်လို့ရှင်ကျွန်တော်တို့တွေကဟိုစာဘယ်လိုခေါ်မလဲဟိုမစ်သစ်ကယ်လို့ဖြစ
ne
อาจารย์ตะกะเนี่ยพระเอตัตติก็เย็นแม้ปูนี่တော့ပါတယ်သူဘလို့နေရာမှမသိတော့ဇောတိကဟိုနေတဲ့ဒီဆေးဆရာဆေးဆိုပြီးဆရာစီကဘုရားတော်တွေ့အောင်ဆိုတော့ကောင်းကြီးသွားမယ်အခုပဲဆိုတော့ကလည်းမြင်းရှစ်တောင်းနော်ဆင်းရှစ်တောင်းနဲ့ဘုရားကြီးသွားတယ်ဟာမြတ်စွာဘုရားကိုဆေးသွားတိတ်တာကြာတယ်အဲ့ဒါမျိုးတွေကရေးတဲ့ပုံကိုကြာအဲ့ဒါကြာတော့အဲ့ဒီ effect ကိုဟောမဟုတ်ဒါရက်ကိုနဲ့ဘာမှမဆိုင်သူကသူမြင်းပဲနဲ့ကောင်းနဲ့တော်တော်ဆင်ပဲနဲ့ကောင်းနဲ့တော်တော်ဘုရားစီသွားတယ်ဆိုတာလေးကိုတကယ်ပြီးပေါ့အဲဒီလိုပဲအခုဒီနေရာမှာကျွန်တော်တို့ဘယ်လိုခေါ်လဲဆိုတော့အဲ့ဒီသူဘုရားဖြစ်မဲ့နေမှာပဲလေကုဏကလိုပေါ့ဟိုမာနကနေပြီးတော့လာပြီးတော့သူ့ကိုနေရာထုတာမာနဆိုတာပြောရမှာဒီနတ်တွေထဲမှာလဲအကောင်းမထင်နဲ့ အဆိုးတွေလည်းရှိတာပဲလေအဲဒီကျွန်တော်တို့ပြရနေမိတာဝတ္တရနတ်ပြီ၆တက်ကထိတ်ဆုံးမှနေတဲ့မနအဲ့နတ်ကသူအကုန်လုံးလိုက်နှောက်ရက်နေတာဒီဖရားတွေမဟုတ်ဘူးတဲ့ဒီလူပုဂ္ဂိုလ်တွေလည်းတရားလို့ရတော့ဆိုအမျိုးမျိုးလိုက်နှောက်ရက်တာအဲ့ဒါတတိထားရတယ်လေအဲ့ကျွန်တော်ဗမာတွေမှာဆိုရှင်ပြုတော့မယ်ဆိုလို့ရှိရင်အဲ့ရှင်လောင်းလေးကိုလေအဖေမတက်နဲ့မိဘတွေကတော့ကြိုးကြမယ်ဘာလို့မလဲရေ
Labiro, Balesinet, Care, or never take the body being Landure, Cajara, to Arima, Aminduaro, Aminshi Barama, Manaku, do own it. Aunia Cajaro, Arima, Arinama, too. ဖျားဖြစ်သွားတော့ပေါ့ဖျားဖြစ်တယ်ဆိုတော့ပထမဆုံးညင်ဝီရမှာတပုတ်ဝေဒီဝတ္တညံရတယ်ပြီးခဲ့တဲ့ဘဝပွားတွေအတင်းချင်း 20 အာယုန်နေပြုတော့ဓမ္မမင်းစုကျွန်တော်တို့ဂျာရီယန်နေပြီးတော့ဖြတ်ပြီးတော့မာမနတ်ဆိုတာလေးကိုလည်းရှင်းပြမနတ်ဆိုကျွန်တော်တို့သိတာမနတ်ဆိုတာကိုအကောင့်ထဲဖြစ်နေဒေဝပုဒ္ဒနတ်ဟုတ်တယ်မနတ်၅ပါးထဲမှာမန်၅ပါးလို့ခေါ်တာပေါ့နော်မန်ကိုဘယ်လိုပေါ့လဲမယေရှာယကောက်တာအန်အန်ဒီယပင်းနဲ့ငါ့ကို ဒီဝပုဒ္ဒကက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 က
Now the mami sir janorue tandra ni pala de kure ma shine kilita seva era mana ngabale mare taba pa era janorua inherited filara tandra asa ma pala ro janoru ko ma mana di shidala shida ko kilita seva li era di shine now de ko bawa ate ko phise tat de kudo akudo kan ni janoru lou ja de na poga bi tengara so di ma li abhi tengara kan so ra li down general ho ni ya pya de apamara kamatha ma tati le lut twa lo shi yin janoru a ကိုလုံးနေတဲ့မဟုတ်ကကောင်းသလားမကောင်းသလားကျွန်တော်မဆုံးဖြတ်တယ်အဲ့ဒါနဲ့ပတ်သက်လို့ဆရာဦးသိန်းဝင်းအောင်ဆရာကျွန်တော်ကိုတမ်းပြီးတော့ပြီးတယ်ဆရာတဲ့ဆရာပြောရတယ်ကုသိုလ်တွေလွတ်လွတ်ရှင့်လည်းပဲဒီကျွန်တော်တို့အကုသိုလ်တွေဖြစ်နိုင်တယ်အကုသိုလ်စိတ်တည်းတည်းဖြစ်နိုင်တယ်အပြည့်သင်္ခါရကံတွေဖြစ်နိုင်တယ်ဟုတ်ပါမလားအဲ့ဒါကုသိုလ်လုံးနေပေမဲ့လို့အကုသိုလ်တွေဖြစ်
ဒီပင်ဂရမ်များစွာဖျားရဲ့ချင်းရဲ့နေပြီးတော့စုပန်တဲ့အချိန်ကနေငါဟိုကဘဇုံနေချက်အောင်မှာတော့ဘဇုံနေငါတို့ကြဖရီဇာတွေကထွက်မှာအခုတို့တွေသူစဉ်းစားနေတယ်လေဟုတ်တယ်မလားအဲ့တော့ဖျားကတော့ရှစ်ခိုးတယ်အဲ့တော့ ဝိစာသင်္ခါရသာအဝိစာပစ္စယသင်္ခါရဆိုတတိလေးလေးလွတ်သွားရောကုသိုလ်လုပ်နေတာပဲမှာအကုသိုလ်စေတသိက်တွေပါတယ်ဆိုတော့သူ့ကိုရှင်းပြလိုက်တယ်အဲ့တော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကလည်းပဲအဲ့လိုအမြဲတမ်းတတိတရားမကန့်နိုင်ဘူးဆိုလို့ရှိရင်အဘိသင်္ခါရကံလို့ခေါ်တယ်အဲ့ဒါခြုံပြီးပြောလိုက်တာကုသိုလ်နဲ့အကုသိုလ်ကံနှစ်ခုပေါင်းနေကျွန်တော်ကရောရောပြီးလုပ်နေတာဟုတ်တယ်နော်အဲ့ဒ
tanaro, surase, shite. Di tanaga,
ဘဝတွေကိုကူးဆက်စေတာလေအဲ့ဒါကြောင့်ကျွန်တော်တို့ရဲ့မန်ထဲမှာဘဝတွေကိုဖြစ်စေတဲ့ကုသိုလ်အကုသိုလ်ကံတွေရဲ့စုပေါင်းပြောလိုက်ရင်ဘိသင်္ခါရကံတွေလုံနေတယ်တဲ့နောက်တစ်ခုကကျွန်တော်တို့စီမှာခန္ဓာ၅ပါးရှိနေလို့အဲ့ဒီခန္ဓာ၅ပါးလည်းကျွန်တော်ရဲ့ယံသူပဲဒီခန္ဓာ၅ပါးကို ဒုက္ခတွေပေးနေတာလေအဲ့ဒါကခန္ဓာမန်းနဲ့နောက်တစ်ခုကဇာတိဖြစ်လာလို့ရှင်ရှောင်လွှမ်းမရတဲ့တရားချင်းကံဆိုရင်မြစုမန်းဆိုတာလည်းရှိတယ်တဲ့အဲ့တော့မန်း၅ပါးမှာအဲ့ဒီနှစ်သုံး၄၅ဆိုတဲ့မန်၄ပါးကတော့အဲ့ဒါကိုမပြောင်းနိုင်သေးကာလပတ်လုံးတန်တရာမှာကျွန်တော်ကလေတယ်တဲ့ဒါကိုပြောပြတယ်အဲ့တော့မန္နကက၅ပါးရှိတယ်ဆိုတော့လက်သိရမယ်ကြံတဲ့မန်၄ပါးစီကျွန်တော်ခန္ဓာကိုယ်ရ
Yero Ananda, Yaswa Pia, Pia Peter Tito to Ion Pupi, Pia Pipi and Noma, Pisawing, I wrote the message at the Hora di to Piome, Navro Ananda Ye to Wita Liviman, the Dying Tong Shiro to Tenyalo to Anma Papua, Yernato Gujuda, Tenyalo, Edo Mabu, Erario, Mayuke, Yaswa Pia, Gondorio, Akono, Ion Punera, Pia Peter Tito to Ion Pupi, the message at Hora Tito to Ion Pipi, now Pima to Yernato Gujuda. เพราะฉะนั้นเรานับจะรู้สิยเอ้ยนิโรอนันดากะเมษวะพยาธรรมสัจจะเตียฮ้อได้ที่ผู้อายุปิราวุโลจรเราเล่ลาเมปิโลสิยเราจรนิโรอนันดาไอ้ที่ทุบตัวยะนะตัวไม่ยกเห็นเวทาลีปิดูปิดาฤดูเบลอดูมิตรฤดูเลยจรเราเล่ลาพี่มาไอ้โรมาเมษวะพยาธรรมเต็มไปไล่ได้ยะนะตัวปาลีตัวมูยินผู้ตัวยกออกมา เออกูจะรู้ว่าเยนนาตัวไม่อยากได้กูเยนนาตัวก็นี่ทั้งกูไปยาวตัวนี่ละนี่ทั้งกูมาอัตถกนาเสียโรดีก็เสียนเปล่าตัวคู่จิตตะลงจิตตะลงจิตของเราไล่เรื่องเล่าในจารอที่เยนนาตัวกันเลยเด็กนั้นพี่เอามาช่วยเอ็มดันบูตุได้ยังเนี่ยเราเชื่อสิ่งนี้เลยป่ะไหมที่เสียเรียนยังอีกเยอะสิเราจะรู้เยนนาตัวเป็นพี่จีสันต์ตัวเดิมมานับบัตรเด็กกับเมงลาตัวนับบัตรเด็กกับเยนนาตัวนับบัตรตรงกับเมตตาตัวเอริตรงกูกับที่เอเยจีเลย แต่จำไม่รู้ก็ยังวิบิสโลชินปาลีโดเรซาเตนปีจีสัตตุกัสซาเตนเพราะว่าเอริเดมาปีจีสัตตุมาเยสวาเรปาลีโดเอเยตาอะโตโนเนแต่มาไม่ใช่เราจันรัวเราปาลีมันจะตะลงเนี่ยเดบิวเราจันรัวเยทาเปเรตะลงเนี่ยอันเนติโวเฮเดนมินิเนี่ยเลยพยายามที่เราพอเรเราเอ็งเลยเราเลยเยทาเปเรแต่แกนั้นจ้าเราจันรัว เดชาคนนี้พี่แม่สุลุชินดิบาลีนอเลชเลมยายาแม่บุตรดาริเลยยาแม่เออเราส่งจูเลชิมะปอเนาะเออเราป้าจารอมาเจนโรดูกาเมียสวาพยาธรรมเสจจัดยาฮอร์เรทิโกอันนันดาเบลูอายุพิเรศลีลาบิโรมาเยนนาตุกุจันโรเดชาลีลาโรมาเห็นเนาะเออเราเจนโรดีนี่ที่เราไปยามบิโรสุดาวนี่ลูกใจเอา ยาชิงกุโรมยาโอจารุมุโตอิยารุมยากุลิลายาจินจินจาปุชายาจินสาโตกุโดสินารุดีละกาสาหายาดูดายาจินหุโตดานากุโดสินารุดีละกาวิโยยังบินสาโต Yeah.
Jamu say, Tana Jango, Tana Jim, and Pierce and Jamas. I'm going to let Jamas.